အားလုံးမင်္ဂလာပါကျွန်တော်ဂီတာတွေမှာအီကျူပါတာကောင်းသလားဆိုတာတည်းပေါ့နော်အီကျူဆိုတာဘာလဲပေါ့လေအဲ့တော့ဟုတ်ပြီကျွန်တော်ဒီဂီတာတွေမြင်ရတယ်ဂီတာတွေကတော့မျိုးမျိုးပဲဟုတ်ပြီအဲ့တော့အဲ့မှာကျွန်တော်တို့ကတချို့တွေကအီကျူပါသလားမပါဘူးလားအဲ့တော့ကျွန်တော်ဂီတာတွေမှာကျွန်တော်ဒီမှာတချို့တွေကလိုက်ဝယ်ပေးတဲ့ခါကျရင်ပြည်တာဆရာအီကျူပါတာလေးဆိုပြီးတောင်းနေတယ်ဆိုတော့နော်အဲ့တော့ကျွန်တော်အီကျူဆိုတာဘာလဲအခုမြင်နေရတဲ့အစိတ်ပိုင်းလေးပါနော်အဲ့တော့အခုမြင်နေရတဲ့အစိတ်ပိုင်းမှာကျွန်တော်ဂီတာကျိုးညှိရင်ကျွန်တော်ဒီမှာ E ကျိုးလား D ကျိုးလား2ကျိုးလားဆိုတာကိုအသေးစိတ်ပြထားတဲ့ဒိုင်ခွက်လေးပါတယ်အဲ့ဒီဒိုင်ခွက်လေးပါတဲ့ဟာကိုကျွန်တော်တို့က E ကျူလို့ခေါ်တယ်နော်အဲ့တော့ဒါလေးပါရင်ကျွန်တော်အတန်ချက်ဆက်ဆောင်းပေါင်းနဲ့ချိတ်ဆက်လို့ရတယ်အဲ့တော့ဒီဂီတာလေးမှာဂီတာရဲ့ body မှာကျွန်တော်ဒီလိုမျိုးကြည့်လိုက်တဲ့ခါကျရင်ကျွန်တော်ကြည့်လိုက်ရင်ဂီတာတော့အတူတူပဲဟုတ်ပြီဒီဂီတာ body မှာ electronic အစိတ်ပိုင်းလေးအဲ့ဒီအစိတ်ပိုင်းအမဲရောင်အတုံးလေးပါရင်อีจูတို့ခေါ်တာเนาะကျွန်တော်ဒီဂီတာရေးมาဆိုရင်ကျွန်တော်ဒီဘက်ချမ်းမှာဘာမှမပါဘူးအဲ့ဒါဆိုရင်ဒီဂီတာဒီอีจูမပါဘူးဒီဂီတာရဲ့ဒီဘက်အချမ်းမှာလည်းဘာမှမပါဘူးဒါဆိုရင်ဒီဂီတာဒီอีจูမပါဘူးဟုတ်ပြီအဲ့တော့อีจูပါတယ်ဆိုတဲ့အစိတ်ပိုင်းလေးကျွန်တော်ဂီတာကြီးတာသေးတာငယ်တာပြီးရင်နောက်တစ်ခုဂီတာရဲ့ဒီဇိုင်းနဲ့မဆိုင်ဘူးအဲ့တော့ဂီတာရေးมาဘယ်ဒီဇိုင်းပဲဖြစ်ပါစေဘယ်နိုင်ငံကထုတ်တဲ့ဂီတာပဲဖြစ်ပါစေကျွန်တော်ဂီတာလေးထုတ်တဲ့ခါကျရင် EQ ပါတာရှိတယ်မပါတာရှိတယ်သူ့ရဲ့အခြေခံဒီဂီတာအလွတ်ကနေလာတယ်နော်ဒါမျိုးအလွတ်ကနေလာပြီးမှကျွန်တော် EQ ပါတာလေးရှိသွားတယ်နော်အဲ့တော့ဟုတ်ပြီ EQ ဆိုတာကဒီစိတ်ပိုင်းလေးပါအဲ့တော့တကယ်ချင်းလို့အရန်နှစ်သက်တဲ့ဂီတာမှာ EQ မပါဘူးဆိုရင်လည်းကျွန်တော်ဒီ EQ လေးတွေတီးတန့်တက်ယူလို့ရပါတယ်နော်အဲ့ဒါလေးပြတာပါအဲ့တော့ကျွန်တော် EQ ဆိုတာဒီဂီတာတန်ကိုထူတဲ့တန်ခြုံတဲ့တန်ပါတဲ့တန်ပေါ့မျိုးစုံစပီကာကနေအထွက်ကိုကျွန်တော်တို့ဒီကနေလှည့်ပြီးချိန်တာကိုပြောပါတယ်ဒီကနေလှည့်လိုက်တာနဲ့ကျွန်တော်စပီကာမှာအတန်ထူသွားအောင်လည်းချိန်လို့ရတယ်ခြုံသွားအောင်လည်းချိန်လို့ရတယ်เนาะအဲ့ဒီအစိတ်ပိုင်းလေးကိုကျွန်တော်တို့အီကျူလို့ခေါ်တာပါအဲ့တော့ဒီအီကျူပါတဲ့ဂီတာလေးတွေကကျွန်တော်တို့ဒီမှာအတန်ချက်ဆက်နဲ့တွဲပြီးတော့ဂီတာတန်ထုတ်မဲ့လူအတွက်လိုအပ်တဲ့အစိတ်ပိုင်းဖြစ်သလိုဂီတာဆပြီးတော့လေ့ကျင့်မဲ့လူအတွက်ကိုမလိုအပ်ပါဘူးเนาะအဲ့တော့ဟုတ်ပြီအခုကျွန်တော်ဒီမှာကိုဇံမိုးနမူနာပြတဲ့ဂီတာလေးကဒီကောင်လေးက GT800 ဖြစ်ပါတယ် GT800 41 size ဖြစ်တယ်เนาะဒီအတိုင်းဒီလိုအနည်းချောင်းချောင်းအယောင်မော်ဂနစ်အယောင်မျိုးပဲနဲ့အသားအယောင်နဲ့အနည်းအယောင်ဆိုရင် GT600 ပါ Okay ဒီကောင်လေးဆိုရင် GT500 ပါဒီကောင်လေးဆိုရင် GT300 400 GT mini လို့ခေါ်ပါတယ်ဗျเนาะအဲ့တော့ဒီဂီတာတိုင်းမှာဒါခုနကကျွန်တော်ပြောရရင်ညီကုန်းချုပ်ရရင်ဒါမျိုး issue ပါတာလည်းရှိတယ်မပါတာလည်းရှိတယ်ဟုတ်ပြီဒီဂီတာလေးတွေကကျွန်တော် issue မပါဘူးဆိုရင်အခုကာလပေါက်ဈေးနဲ့ဆိုရင်3,600ပါเนาะဒီလိုဂီတာလေးတွေလို့ချင်းကျွန်တော်ဇံမုံဖုန်းနံပါတ် 09 79 436 0000ဆက်လို့ရသလိုဂီတာနဲ့ပတ်သက်တဲ့ဘူးသူးသားလေးတွေမေးချင်တာရှိရင်လည်းကျွန်တော်ဇံမုံဖုန်းဆက်လိုက်ပါအားလုံးကျေးဇူးတင်ပါတယ်ဗျာ